solution တော့အရှာဖလား2016ကျေးဇူးပွဲပြီးရှင်မင်္ဂလာဦးရှိနေခဲ့တဲ့မာတင်နဲ့ကွန်မန်တင်ရဲ့ပွဲစဉ်ကတော့ဒါဆိုရင်ချင်းလေးတိုင်းဒီချိန်မှာစတင်ပြီးတော့ရှင်မင်္ဂလာတော့မှာပဲဖြစ်ပါတယ်။ဘယ်တိုင်းဒီကိုလူမျိုးဘယ်တိုင်းရာမော့အဗ်ဒူလာကဒါကင်ပဲသွားမှာဖြစ်တယ်လို့သိရပါတယ်။ ပွဲကြီးပွဲကောင်းပွဲစဉ်တွေကတော့မကြခင်မှာရှင်မြန်ကစားတော့ကြတော့မှလည်းဖြစ်ပါတယ်။ဟိုမှတရားတော့ AGP ရောဘောင်းမီ PR ချေးဟိုဝစ်စင်ပြီးတော့ရှင်မြန်ကစားတော့မှလည်းဖြစ်ပါတယ်။ဒီပရိသတ်တွေကတော့လောကပွဲလုံးမှာအာမန်ပြည့်တဲ့မာတင်ရလကောင်းရဖို့အတွက်ကောင်းမွန်ဆုံးအားပေးနေကြတယ်ဖြစ်ပါတယ်။ဒီအားတွေကိုသုံးချပြီးမာတင်ဟန်ကွယ်ပေါ်ဆောင်သွားနိုင်တာကျွန်တော်ဆက်လက်ဆောင်ကြရမှာဖြစ်ပါတယ်။အောင်ဒီကတည်းပေးတယ်ပြန်အောင်ဒီရပဲပြန်ခါနေတော့အောင်ဒီကကဲနေဟိုဘီကဗျာဒီချင်တော့မာတင်လောရနေတဲ့ဦးဆောင်တော့ပြန်ဒီကအောင်ဒီကတော့မလို့ပြန်ပြီးတော့ချောင်းဝင်ပေးတော့မယ်ဒီဖြစ်ပါတယ်။ကဲဟိုလာပါသေးတဲ့ကိုနဲ့ကန်တဲ့ကိုတော့ကျွန်တော်တွေဒီတွေ့ရရတယ်ဖြစ်ပါတယ်အောင်ဒီကကြာရတဲ့ပွဲကိုဘေးနေနဲ့ညာကျန်းနေကောင်းမလို့သုံးသက်ပြီးတော့မာတင်ရဲ့ break တွေလောရနေတဲ့တောင်းမြော်နေတဲ့သွေးမိုးကိုတော့အောင်ဒီဟာချောင်းဝင်ပေးတော့နိုင်ခဲ့ပြီလည်းဖြစ်ပါတယ်။သူတို့ပေးထားတဲ့မာတင်မဲ့၄ရောင်ပြီးတော့သူတို့ပေးထားတဲ့ကောင်းတယ်ကိုရပြီနော်ဒီချိန်မှာတော့မာတင်ဒုတိယမြောက်ဦးဆောင်ဖို့တာယူသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။တိုက်စကားကြီးကြီးတက်တာပွင့်ရောကောင်းမလို့တော့တဲ့သုံးသက်ပြီးတော့ဒီမာတင်တို့ဒုတိယမြောက်ဦးဆောင်ဖို့ရှာဖွေပေးတော့နိုင်ခဲ့လည်းဖြစ်ပါတယ်။ကဲဟိုသူနာခွင်းထဲမှာတော့ပြောကြကြိုက်တဲ့နေရာတော့ပြရပါတယ်။ရောက်မှာတော့ဒီမှာမြေကစားသမားတွေဖန်ပြီးပေးနိုင်ခဲ့ပြီဖြစ်ပါတယ်။မာလူရဲ့တာမလေးရဲ့ပစုံတွေစူးစမ်းမှုတွေကတော့ကျွန်တော်တွေတကယ်ဟိုဒီဆုံးသွားတဲ့စက္ကန့်ပိုင်းလောက်ကလိုအပ်တော့တယ်ဆိုပေမဲ့ကျွန်တော်အစီအကံတစ်ဆက်ပြင်းပါပဲမာတင်နဲ့အိုမန်တို့ရဲ့ပွဲသားတွေကပြီးဆုံးတော့ခဲ့ပြီဖြစ်ပါတယ်။ ကဲဟိုကျော်ရှင်ကြာကောင်းတဲ့အခိုက်အတန့်တစ်ခုတော့ဒီမှာလူငယ်တွေဒီမှာပြိတ္တတွေတော့ဖန်တီးပေးခဲ့တယ်ဖြစ်ပါတယ်။တုံးပွဲဆက်ကိုနိုင်ဖို့ရယူပြီးတော့နောက်26မိနစ် sorry အာရီဗီးယားမှာကြေးပေါင်းမဲ့အာရှယူဆက်ဖို့ဖလားပြန်ပွဲကိုတွားရဖို့တော့ကတော့ဒီမှာချင်းဒရော်လေးအခြေအနေကောင်းသွားခဲ့ပြီလည်းဖြစ်ပါတယ်။